အားလုံးမင်္ဂလာပါ Shine Vlog အနေဖြင့်ကြိုဆိုလိုက်ပါတယ်။ဒီနေ့ကတော့ကျွန်တော်တငယ်ရှင်းနေနေပေါ့နော်။ကျွန်တော်ဒီ Kitchen National မနောက်ဖောက်မှာUno Drag Cup ပေါ့နော်။လာဆော့ဖြစ်ပါတယ်။ဒီ Vlog ကတော့အပြင်းပြေပေါ့နော်ကျွန်တော်ပြီးတော့ဒီ Video Quality ကတော့တိတ်မီမှာမဟုတ်ဘူးပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်ကဒါဖုန်းနဲ့ရိုက်တာဖြစ်လို့ Video Quality ကတော့တိတ်မီမှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော် audio တော့အကောင်းဆုံးဖြစ်အောင်လုပ်ထားပါတယ်လို့နော် audio quality ကတော့ကောင်းမယ်လို့မျှော်လင့်ပါတယ်ဒီ vlog ကိုစစ်ကြည့်ပေးကြပါအောင်လို့ let's go ဘုမေတို့တာမတာပဲထဲမှာရှင်တော့နိုင်ကြလာဦးမီရယ်အောင်ဒီချက်ကြဒီဘာကျွန်တော်ခုကတော့ချက်လာတင်ပါ flower flower ကလာပါတယ်နော်ဒါတော့ကျေးဇူးတင်ပါတယ်ဟုတ်တယ်ကဲဘာလို့နော်ဇက်ဆောင်ဒီချက်ချာရ။ဂျမိုးတော့ဖြစ်ပါတယ်။ဂျမိုးကခုကြည့်လား။နော်နော်တော့ဒီချက်ချာ။ဒီကမြူလဲအေးမောအေး။ဂျမန်အောင်ဖြစ်ပါတယ်။ဟဲ့။အရှင်းတော့ပဲငါရင်းနေပါလား။မိုးတော့ဖြစ်ပါတယ်ဒါကတော့။ဝေါ။တော့ပြန်ကုန်ပါလား။အော်တော့ဖြစ်ပါတယ်။ဘယ်တော့သားနေ။ဟုတ်ပါပါ။ဟုတ်ပါပါ။အဲ Okay ပါအကောင်းဆုံးပါအောင်လာကြည့်လာကြည့်လာကြည့်ဒီမျိုးလေးကတော့ပြန်ပွဲပေါ့ဒီပွဲမျိုးကကောင်းပါကောင်းအောင်ဆုံးကြိုးစားပါကောင်းပါကောင်းကောင်းပါ Okay ပါကြိုးစားကြအောင်လာလာလောက်တော့ကြိုးစားဒါတော့ကျွန်တော်လည်းတကယ်ကျွန်တော်ကောင်းဖြစ်ပါတယ်ကိုကြီးကျွန်တော်ကောင်းကိုကြီးကလာဘာလို့လဲဖြစ်ပါလားဝေးတိုင်းမှာဘူးထွေးနေရအေးလက်ပြငါချစ်တယ် I will be the winner okay okay ဘူးထွေးတယ်ယုတ်ယုတ်ဒါတော့တော့ကောင်းဆုံးဖြစ်အောင်ရှင်ပြန်တော့ဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါရဲ့လောဟုတ်ပါရဲ့ဒါကလည်းငါ့ဝန်ထားရ Okay ပါ plus ဒါ plus မင်းနေရုပ်ပါကျွန်တော်ဝန်ထားရတယ် Okay let's go ဘာလို့ဘာလို့ဖြစ်နေလဲว่าปอยอ่ะนางได้บางชิ้นนะเยอะเหรออ่ะกะละเรดเรดเรดเฮ้ยแลนด์กะไงก็ไม่ได้ว่าไม่ได้ว่าเจ้าหน้าไปเกินแต่ถ้าได้หลูเนี่ยส่วนอ่ะสิไม่ปิ้วกะไม่ปิ้วอ่ะไม่ได้เอ้ยกูจะจ้วมาป่ะฮะดิเบียลินตอลิชเซ่เอ้ยบางเซ่ก็เซ่ว่ามึงเนาะมึงนี่บางละไงนางไปละเบียลินเซ่ไม่ใช่ใช่ใช่นางคงอันนี้โอ้Oh. Red, red, red. Red. Who says? Red. Apa? Go. Siapa yang ni? Enak, enak, enak. Ibu lo, lo kaman tak lagi dia. Wenna lo kaman tak. Wenna lo lo kaman tak aku. Jono ya, mera menai lo bana. Wenna lo kaman tak. Nai lo yang belum. ဒီဝိစ်ကိုကြောက်လာနေတော့ရမ်းပြောပါနေတော့ရမ်းပြောပါအေးရေးရေးကျွန်တော်မရောနိုင်မလုံးတာသူကတော့တကယ်ပွဲတိုင်းမှာဘူဆွေးနေတူဖြစ်ပါတယ်ကျွန်တော်အခုမလို့နဲ့တော့ဖြစ်ပါတယ်ဟုတ်ပါတယ်ခဏရကျွန်တော်ရှုံးတဲ့လူတွေပေါ့နော်ကျွန်တော်ထိုင်ထားလို့အောင်ဖြစ်ပါတယ်အချိန်မှာဘယ်သူတွေပါမလဲဆိုတော့စောင့်ကြည့်ပေးကြပါไอ้เหี้ยเหี้ยเหี้ยไอ้เหี้ยจ๋าอันนี้เลยอ่ะคุณจะยุ่งมูเซนังนะเดี๋ยวลิเซนังช็อกกระเช้ดีปัวก็ถ่ายซะเตชานี่ไปอ่ะอารมณ์เตชาเข้าชะอ่ะเข้าชะกูนี่น่ะเลเชเลเชชิลโลก็ละกันจ้องมาไหนมาไหน101เอ๊ะ
哎啦，喂，哎，都，过来，过来，王五峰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 ，
ไม่ได้ยินก็ยังไงก็ตามอย่างตามนั้นเลยอะไรที่ไม่ได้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 
ထိုင်း ထား တော့ မမျော် လင့် ထား ပါ I wanna dance by water beneath the Mexican sky Drink some margaritas by swinging blue lights Listen to the mariachi play at midnight